ပါမစ်စကီရီစတိုရီကိုနားဆင်အားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျ။ရှေးတဲ့ကအမြင်ကွင်းကြောင့်ဟိမန်ထွန်းရဲ့ခြေလှမ်းတွေတုံသွားခဲ့ပြီးတော့သူမရဲ့ရုတ်တရက်စိတ်ပြတ်တဲ့အတန်အတွက်ကိုလူကြားတွားလေသလားစိတ်ပူမိပါလေ။ဒါပေမဲ့ဘိန်းနေပင်အောက်ကအဲ့ဒီလူဟာကြာမိပုံမရ။အနေငယ်မိုးချုပ်နေပြီဖြစ်ပြီးတော့တဲတဲကွယ်ကွယ်လေးမမြင်ရပဲပုံမှန်တရံရယောက်ျားတယောက်လို့သိလိုက်ပါလေ။လမ်းတွေထဲမှာဒီလူနဲ့ပက်ပင်းစုံမိတာကိုတော့မင်းကလေးအနေနဲ့ရင်တုံမိကဒီနေ့ကုမ္ပဏီမှာအလောက်ကများနေတော့အိမ်ပြန်နောက်ကြပြီးမိုးချုပ်ရင်အမေတယောက်တော့ညှော်နေတော့မှာပါ။သူမရဲ့အိမ်မှာလမ်းမကြီးနဲ့မွေးပြီးမဲ့လမ်းတွေလေးတွေဝင်ရပြီးဘတ်ကားကအစင်းပြီးတော့ရောက်ချင်တဲ့ဇောနဲ့ဝင်လာပြီးမဲ့ခြေလမ်းတွေကတုံသွားခဲ့ပါလေ။အခုချိန်မှာအမေဟာဖျားဆင်ပြတင်းသားမှရှေ့မှာဖြစ်ပြီးတော့ပိနေပင်သူမအိမ်နဲ့မဝေးလာပါဘူး။အမေရေအမေအမေကိုခေါ်ကြည့်တော့အတန်ကတုံးညင်းပြီးမဲ့မိန်းကလေးတန်စူးစူးလေးကတိတ်ဆိတ်တဲ့ကာလမှာသူမမိခင်ကိုကြားစီပါလေ။ဟဲ့သမီးအိမ်နားရောက်မှဘာလို့ခေါ်နေရတော့။အိမ်ရှိရောက်မှခေါ်ရင်ရောက်နေရင်လည်းလမ်းပေါ်ကခေါ်တော့ကိုထူဆန်အံ့ဩပုံရပြီးတော့ဘလို့ပဲဆိုပါစေမိခင်ရဲ့အတန်ကိုကြားလိုက်တော့အားတက်တယ်လို့တော့ရှိကရဲတင်းလာတဲ့စိတ်နဲ့ခြေလမ်းမယ်လို့တော့အဲ့ဒီလူကမရှိတော့ပါဘူး။ဒီလူကိုကြောက်တာကြောင့်မိခင်ကိုခေါ်ရတာဖြစ်ပြီးဒါပေမဲ့သူမကြောက်မိသူကပျောက်ခြင်းမလားပျောက်သွားခဲ့ပါလေ။လမ်းတွေမှာလည်းပြေးပေါမရှိသူမရဲ့အိမ်ကထိပိတ်နေတယ်လို့ရှိပြီးတော့သွားမယ်ဆိုရင်လည်းသူမကိုမျက်နှာချင်းဆိုင်ဖြတ်ကျော်သွားရမှာတေချာစဉ်းစားတော့မှခေါင်းတပန်ကြီးသွားခဲ့ပါလေ။အမေကိုတက်ကအော်ပြေးပြေးဆိုသလိုခေါင်းရင်းနဲ့ပြေးလိုက်ပြီးသူမရဲ့အမြင်အာရုံမမှားဘူးဆိုတော့တစီတကောင်ကိုတွေ့လိုက်တာပဲဖြစ်မှာပါ။ဒီเจ้าနေကိုမိခင်ကိုခရီးရောက်မဆိုင်ပြောပြလိုက်ပြီးမိခင်ဖြစ်သူကယတနာသုံးပါးကိုဆွဆွမြမြစီးခဲ့ရင်ကြောက်เสียရမလို့ကြောင်းတော့အားပြီးလာပါလေ။တမီးရဲ့တောင်းမယ်လာမယ်ဆိုရင်တန်မှုဒီကားတာရုတ်တမီးရဲ့စင်စစ်သူ့ရဲ့မိခင်ဒေါ်မြရင်ပင်တန်မှုဒီကားတာရုတ်လို့အခုနေရင်ကိုရောက်ခဲ့ရတာပါ။သူမရဲ့အငဲဆုံးတမီးလေးဖြစ်တဲ့ဟိမန်ထွန်းဖောင်းမြင်ပြီးမှလင်းယောက်ျား꿰လွန်ခဲ့ပြီးဖြစ်ပြီးတော့မုတ်ဆိုးမဘွားနဲ့တက်သည်မတ်သည်စီးပွားရှာကသမီးသွင်းရောက်ကိုကျုံမေးဆောင်ရှောက်ခဲ့ရပြီးသူမနေထိုင်တဲ့မြဝကျွန်းပေါ်မြို့မှာဆွေမျိုးမိတင်ကားတွေရဲ့ကုညီဆောင်မမှုကိုတော့အထိတ်အလျောက်ရခဲ့ပါတယ်။ဒါပေမဲ့သမီးတွေကြီးပြင်းလာတဲ့အခါမှာတော့ကုန်းချစိတ်တွေလည်းတက်လာပြီးပထမဆုံးမိခင်ကိုကုညီသူကသမီးကြီးဂိမ်းမန်ထွန်းမိသားစုကိုတစ်ဖက်တစ်လမ်းကကုညီဖို့အထည်ချုပ်လုပ်ငန်းကိုလုပ်ခဲ့ပြီးတော့ကျွမ်းကျင်လာတဲ့အခါမှာအဆက်အသွယ်တွေနဲ့ရန်ကုန်မှာအလုပ်လုပ်ခဲ့ပြီးမြို့ငယ်မှာလုပ်ရခြင်းတဲ့ရန်ကုန်မှာလွတ်ရင်ပို့ပြီးတွင်ရဲ့ကြောင်းရန်ကုန်မှာပဲအခြေပြုကလုပ်ငန်းလုပ်ခဲ့ပါတယ်။မိခင်ကျေးဇူးတည်တဲ့သူတွေမစင်းရနိုင်ဆိုတဲ့ဇာတ်အတိုင်းပဲသူမရဲ့လုပ်ငန်းတွေကတစတစအောင်မြင်လာခဲ့ပြီးဒီခါမှာသူမလိုပဲအလုပ်ကံခွင်လန်းရှာဖို့အတွက်မြမဖြစ်သူဝတ္တန်ထွန်းနဲ့ဟိမန်ထွန်းတို့ကိုလည်းရန်ကုန်ကိုခေါ်လိုက်ပါတယ်။မြမသုံးယောက်လုံးဟန်ချက်ငယ်ငယ်ကြိုးပမ်းခဲ့ပြီးတော့ဝတ္တန်ထွန်းကမလေးရှားသွားကအလုပ်လုပ်ဖို့အခွင့်အရေးရောက်သွားပြီးများမကြာမီမှာဟိမန်ထွန်းလည်းကုမ္ပဏီတစ်ခုရဲ့စီမံခန့်ခွဲရေးဌာနမှာအလုပ်ရခဲ့ပါတယ်။ဒီကမှာမိခင်ဒေါ်မြရင်စဉ်းစားရပါပြီ။သမီးကြီးနဲ့သမီးငယ်ကရန်ကုန်မှာအလုပ်လုပ်နေရပြီ။သမီးအလက်နဲ့ခွင့်ရလို့ရန်နှင်းငယ်ပြန်လာရင်လည်းမိမိကရန်ကုန်မှာရှိနေရင်ပို့ပြီးတော့အဆင်ပြေမှာ။ဒါကြောင့်မွေးရမြေကိုစွန့်လို့ရန်ကုန်မှာအိမ်တစ်လုံးရှာပေးပြီးမိတ်ဆွေတွေရှာပေးတဲ့အိမ်ကထူပြီးကောင်းလာတာမဟုတ်ပေမဲ့လမ်းမကြီးနဲ့လည်းနီးတွားရေးလာရေးကလည်းလွယ်ကူလေတော့အဆအဆအရရာအဆင်ပြေခဲ့ပါလေ။သမီးတို့ရဲ့ဘာကြီးဦးဖုံးမောင်ကလည်းမကြမကြရောက်လာတဲ့ပြီးတော့အဆဆရရာအစဉ်ပြေတယ်လို့ဆိုရပေမဲ့ရောက်ခါစနေရမို့အင်းတစ်တဲ့မင်္ဂလာစတဲ့ကုသိုလ်ကောင်းမှုတွေတော့မလုပ်ရသေးပါဘူးအချိန်ကလည်းမဟာတကြံကာလနှီးပြီဖြစ်တာကြောင့်တကြံပြီးမှပဲကောင်းမှုလုပ်ဖို့စဉ်းစားထားကပိနေပင်အောက်ကလူချောင်းကိုလည်းခိတမိပြောင်လို့ထားပါတယ်တကြံနှီးတဲ့ကမှာတော့ပါကြီးဥပမောင်ရောက်လာပြီးပါကြီးကိုခင်မန်ထွန်းကတရားစင်နာမှာအိပ်ဖို့စီစဉ်ပေးပြီးပြတင်းပေါက်မှာတန်စကာတက်ထားလေတော့ဖွင့်ထားနိုင်ပါတယ်ပူလိုက်တဲ့ကာလမှာအဆင်ပြေလာပြီးတော့တကြံတက်နေညမှာတော့ထူချမှုတစ်ခုကြုံရပါတယ်။မိခင်ဖြစ်သူနဲ့သမီးတွေကအောက်ထက်မှာရှိနေတော့ပါကြီးဥပမောင်တယောက်တည်းအိမ်ပေါ်မှာရှိပြီးအားလုံးအိမ်မောကျနေတဲ့အချိန်မှာထူထူဆန်းဆန်းအတန်တစ်ခုတကြောင်ကြောင်နဲ့တန်စကားကိုလူတစ်ယောက်ကတုံးနေချစ်တယ်လို့အတန်ပြင်းပြင်းနဲ့ကြားလိုက်ရပြီးတော့ဥပမောင်အိယာကနေထစူးစမ်းကြည့်လိုက်တော့အိမ်အောက်ထက်မှာအိတ်နေတဲ့အိမ်မန်ထွန်းတို့တာမီးကလည်းအပေါ်ကိုတက်လာပါတယ်။ဘာဆိုဘာမှမတွေ့ရဘဲနဲ့တစုံတယောက်ကတန်စကားကိုတုံးနေချစ်လို့ရဲနဘီးကအိမ်မော်ကိုခိုတဲ့ရမှာဖြစ်ပြီးတော့ကျွမ်းကျင်တဲ့တခိုးတပွဲဆိုရင်လေအခုလိုအတန်ပြီးမှာတော့မဟုတ်ပါဘူးအာလုံစိတ်ဘူးကဟိုဟိုတီတီကိုရှာကြည့်နေတဲ့အချိန်မှာတော့ညီးတန်တစ်ခုကြားလိုက်ရပါတယ်
အသက်ကြီးကြီးမိမကြီးတယောက်ရဲ့မချင်းမဆန့်ဝေဒနာခံစားနေရတဲ့အတန်းဖြစ်ပြီးတော့ခြောက်ချားစရာအတန်းကို၃ယောက်စလုံးကောင်းစွာကြားလိုက်ကြပြီးအတန်းကြောင့်တယောက်မျက်နှာတယောက်ကြည့်လိုက်ကြတဲ့အခါမှာဒီလောက်ပြီးသားတဲ့အတန်းကိုလည်းမေးစရာမလိုကြားမှာတော့သိကြပါလေအဲ့ဒီအတန်းကြီးကိုထပ်မံကြားလိုက်ရပြီးတော့စိတ်တက်ခိုင်းပါတဲ့ဥပုံမောင်တော်စိုးရင်စီဝင်သွားခဲ့ပြီးတော့အသက်ရွယ်ကြီးဆုံးလည်းဖြစ်ယောက်ျားသားလည်းဖြစ်တဲ့သူကကြောက်နေလို့တော့မဖြစ်ဖယားရှိကိုအိပ်ဖို့သာပြောပြီးတော့နောက်နေ့မနေ့မှာဟိမန်တို့တို့တာမီရက်ွက်ထဲမှာစုံစမ်းခဲ့ပါလေကံကောင်ထောင်းမစွာနဲ့တရင်ရောတင်းမှာစုံခဲ့ပြီးဒေါ်ပြန်ကြားရေးတယောက်နဲ့စုံခဲ့ပါလေဒီခါမှာသူမနေထိုင်တဲ့အိမ်ရဲ့ရာဇဝင်ကိုတိခဲ့ရပြီးတော့အရင်တုန်းကအဲ့ဒီရက်ွက်ကလေယာဉ်မြေတွေနဲ့ဆက်ဆက်လေတော့အိမ်ကြီးကနေပြီးရက်ွက်ပနဲ့ရိုက်မြေခွက်တွေထပ်ပေါ်ပြီးတဲ့အခါမှာလူသစ်တွေကရောက်လာပါလေဒေါ်အောင်ဆိုတာမူလာလေးကနေထိုင်သူဖြစ်ပြီးတော့ပတ်ဝန်းကျင်ကလူတွေရဲ့သူမရဲ့မူလာစင်းမြေကိုလည်းမသိတချို့ကအစဉ်ပြေးတဲ့တာကြီးသမီးကြီးတွေကရဝေးကထောက်ပံ့တယ်လို့ပြောကြပြီးမြင်တွေ့နေရတာကအမေတခုတားတခုတားမိနေရောက်တဲ့ရှိပြီးတော့တားပြည့်သူကျော်လာကခွာပလကောင်းမိမဲ့အလုတ်ကင်တော့မင်းမေရရမရှိအရက်ကိုလည်းမိုးလင်းတောက်နေသူဖြစ်ပြီးတော့ကျော်လာမှာအရေးချင်းတခုတော့ရှိပြီးသူ့မှာအနေအနေတော့ကောင်းပါလေသူ့မှာတုံးစရာပြက်လက်လာရင်ရက်ွက်တွေကလူကြီးတွေကိုနင်းနေပေးလေရှိကရသမျှအသက်ပြာကိုတော့မိခင်ကိုလည်းမပေးအရေးဖြောအရက်တောက်ပြက်ပါလေမူလာတဲ့တားကိုဒေါုံးကစဲဆိုမန်လိုက်တိုင်းမှာပိနေပင်အောင်တွားတိုင်တပီအမီမောလို့ရက်သွားတော့မှအိမ်လေးကိုဝင်လေရှိပါလေနောက်ခါမှာတော့အသက်ရွယ်ကြီးရင်လာတဲ့ဒေါုံးမှာအမောယောဂါဖောက်လာခဲ့ပြီးရက်ဝေးကထုတ်ပန်ငွေတွေရရင်စီကန်းကိုပြနှလုံးယောဂါလို့သိပေမဲ့စနေတကျတော့ဈေးကူတာမို့မခံနိုင်ခဲ့ပါဘူးပို့ဆိုတာကစီကန်းမပြနိုင်တဲ့အခါစီနီးတို့နဲ့သာယောဂါကိုထိညာပြီးဒီချင်းတွေကိုကြော်လှဘာမှမသိပါဘူးကျိုးစွာအဆုံးအမေစိတ်ချမ်းတောင်ထားရကောင်းမလဲမသိသူရာအရေးဝင်လို့လူစိတ်တောင်ပျောက်နေတာမိခင်ကိုလည်းဂရုမစိုက်တွားမြဲသွားတောင်မြဲတောင်နေခဲ့ပြီးတော့အဲ့ဒီညကကံစုံမှုမောင်ကြခဲ့တာပါမိခင်ဖြစ်သူနှလုံးယောဂါနဲ့အမောပေါက်ကညှဉ်းညူနေတဲ့အချိန်အတော်တမားဆိုပေမဲ့အားကိုးစရာနှွေးပင်လို့ကြော်လှကိုသာတန်တာမိပါလေအော်ခေါ်လို့လေအတန်ကမထွက်ဘလုံးပရိနဲ့အတန်ကထွက်ပေါ်လာပြီးတော့အိမ်ကြီးချင်းတွေကလည်းအတန်မလန်မကြားလေတော့အကူညီကရောက်မလားဒီချိန်မှာကျော်လာကမျက်မျက်ကလေးရထားလေတော့အရက်ပြူဆိုင်မှာမိုးအေးအေးနဲ့ဇင်းတွေ့နေတဲ့အချိန်မိုးရေရေဝင်နေတဲ့ကြားကထူးထူးခြားခြားအိမ်ပြန်ချင်းစိတ်ဖြစ်ပေါ်လာပြီးတော့ပြောင်းမေကွာအမေလည်းနေမကောင်းတော့ပေါ်တော့ဖက်နှစ်ယောက်ကိုအမူးပြေတယ်လို့ဖြစ်သွားစေပြီးတကားမှအမေကိုဂီးမဆိုင်တက်တဲ့ကျော်လာတယောက်ဒီနေ့မှပဲအမေကိုစိတ်ပူမိပါလေဟုတ်မှဟုတ်ရဲ့လားဆိုတဲ့အသည့်နဲ့တယောက်မျက်နှာတယောက်ကြည့်ကကျော်လာကဆိုင်မစင်ပုံမစင်ပြန်သွားပြီးပိနေပင်သာရောက်တော့မိုးကလည်းတဲတဲမဲမဲရွာလိုက်တာအရက်အချင်းကြောင့်ဝမ်းနင်းကပူပြီးတော့အပြင်ဘက်ကအေးတန်နဲ့တုံတုံရီရီဖြစ်ပြီးတော့အရင်တကာတုန်းကလည်းလေပြန်းတယ်လို့ဖြစ်ခဲ့ဘူးလားဒါပေမဲ့ပြပီဒီဒီဆက်တော့ခဲ့တာဖြစ်ပြီးအခုတကာထက်ဖြစ်ပါလားလို့စဉ်းစားမိတော့မျက်လုံးကပြူးသွားပါလေဘုံကနေမိုးချင်းတန်နဲ့အတူတူဘောကနေအန်ချလိုက်ပြီးခေါင်းထဲမှာမိုက်ကနေဖြစ်ကထိုးလေလို့သွားပြီးတော့အမီအာယုံနေဝေဝါလို့မောင်တီကြာသွားခဲ့ပါလေမတင်ကားလို့လိလာကြည့်တဲ့အခါမှာတော့တေဆုံးနေကြောင်တွေ့ရပြီးအိမ်ကြီးကြီးကတောအုံးကိုအကြောင်းကြားတဲ့အခါမှာလဲတကားပွင့်ရနေတေဆုံးနေတာကိုတွေ့လိုက်ရပါလေတားပြည့်သူဝင်လာနိုင်သေးဖို့တကားပွင့်လာတဲ့မိခင်ပါလားလို့စုတ်တက်တက်တက်ဖြစ်ရပြီးနောက်ဆုံးတော့ရက်ွက်လူကြီးတွေကမနေတာတော့ပဲအတုပကိစ္စစီမံပေးရပါလေရဝေးကတားကြီးတွေကိုငွေပို့လို့လက်ခံရရှိတဲ့စားလေးကတစ်ဆင့်စုံစမ်းကအကြောင်းကြားပြီးသူတို့တွေလည်းပြီးမှရောက်လာပါလေသူတို့ရဲ့သူတို့ဒေသမှာစီးပွားရေးအခြေကျနေပြီဖြစ်တော့ဒီအိမ်ကိုရောင်းချခဲ့ပြီးတော့ဝယ်ယူသူကလည်းငကိုလေးကပြန်ရောင်းဖို့ရည်ရွယ်ချက်ရှိခဲ့တာဖြစ်ပြီးဒေါ်မြရင်ကဝယ်ယူတော့ကြာကြာမထိန်းသိမ်းခဲ့ရပဲတင်းတင်းနဲ့အမျက်ခွန်နဲ့ရောင်းချခဲ့တာပါဆက်ဆုံသေးတဲ့အခါမှာအိမ်မန်ထွန်းကပုံမူကြောက်လန့်ရပြီးတော့တောအုံးတို့သားမီလည်းအစင်းတွေမဟုတ်ပေမဲ့ရုပ်တရက်နှလုံးပြန်တည်ဆုံးခဲ့တာသူ့ရဲ့အိမ်ကိုလည်းသူတို့ရောင်းချခြင်းမဟုတ်လေတော့စိတ်ဆွဲနေမှာဖြစ်ပြီးတော့မကြွမလို့ရှိနေတာကတန်တရာဖြစ်စရာမလိုအိမ်မှာဖုန်ကြီးပင်ပရဲရွရင်ကောင်းမယ်ဖြစ်ပြီးတော့နှစ်စံတရက်နေ့ဖြစ်နေတော့တန်ကားတော်တွေကလည်းမအားပါဘူးကဲရက်ွက်ထဲမှာပြင်းတဲ့ငါးလေးကြွလာပြီးတော့ပရဲရွကံမာဖတ်တဲ့ခါမှာပရဲချီပရဲသေးတွေပူထားပေါ့အလူငွေတော့သမီးတက်နေတယ်လို့ထည့်လိုက်ဟိမန်ထွန်းလေးဝမ်းသာသွားပြီးတော့ထုံတန်းစင်တာတိုင်းနေ့ခုနှစ်စုံပါတဲ့ပရဲအိုးကိုတဲတွေအချီလုံးနေနဲ့စနေမုံထည့်ထားတဲ့ဆံမန်းနေနေပါစီစဉ်ပြီးပရဲရေရစီဖို့ရေတံပလင်းကိုလည်းအဖုံဖွင့်ထားလိုက်ပါလေတန်ဃာတို့တွေပရိတ်ရုံကံမောင်ဖတ်ပြီးတော့ပြန်ကြသွားတဲ့အခါမှာပရိတ်ပန်းပရိတ်ကြီးပရိတ်တဲပရိတ်ဆန်တဲ့ပရိတ်ရည်တွေကိုအင်ကိုယူဆောင်လာခဲ့ပြီးရောက်တော့
ပရိတ် ပန်း ကို 1400 မှာကြီးက ပရိတ် ရေ ပရိတ် တန်း ရေ ပရိတ် စံ ကို အိမ်တဲ့ နေရာ နဲ့ တက်ချင်းလိုက်ပါတယ် ဒီမြောက်မကသေးပဲ အိမ်ပက်ပက်လေးကိုလည်း ပရိတ် ချင်းနဲ့ တားက နှစ်စန်းတည်းနဲ့ ကုသိုလ်ဖြင့် 9 ပါးတိလာ ခံယူပြီးတဲ့ နောက်မှာတော့ ပထန်းဒေသနာကိုလည်း အတန်ထွက် ရှုခဲ့ပါတယ် ဒီလောက်ထိ ပါတန်းမှာမကြာ ဘယ်လို နောက်ရက်မှာမကြုံ နောက်ရက်ဒီမှာလည်း အေးအေးဆေးဆေး ဖြစ်ခဲ့ပြီး တဖြည်းဖြည်း စိတ်လေပေါ်မကား ကိုလုံးနဲ့ကို မအားတာကြောင့် အိမ်တွင် ပရိတ်ရွတ်တဲ့ ကိစ္စ ပေါ်ပေါ်ဆာဆာနေမိတဲ့တညရာသီဥတုပူလိုက်လို့ဖះရစံတမီးကပင်းနှဲမောက်ကိုအိမ်မန်ထုံးဖွင့်လိုက်တဲ့အချိန်မှာတော့အမတ်မတင်ပင်းနှဲပင်ကိုကြည့်လိုက်တော့လူလုံးမကွဲပေမယ့်ယောက်ျားတန်တန်နဲ့အဖွားကြီးတန်တန်တယောက်တွေ့လိုက်ရပြီအမေအမေအိမ်ထဲကိုမျက်နှာတွေကအမေကိုခေါ်လိုက်ပြီးအမေထူးတန်ရဲ့မရှိမနှောင်းမှာပင်းနှဲပင်ကိုကြည့်လိုက်တော့သူတို့တွေကိုမတွေ့တော့ပါဘူးပရိတ်ရဲ့ပရိတ်တဲကြ
ောင်းနာစီရော်ပြင်ညာတာပေါ့ဒီလိုနဲ့ပဲစီရော်ဥပန်ဒီတာကိုအင်ကိုပင့်ကစီရော်နဲ့ပင့်တန်ကလေးပါကြွလာတော့အကျိုးချောင်းရှောက်ထားကြပြီးတော့စီရော်ကအသားပြပြဥပလီယုတ်ကကောင်းတဲ့စကားရမှာလေညင်သာတိတ်မွေလွန်းလာပါလေတကာမားတို့ကကြောက်လန့်ပြီးပေးရချီတွေနဲ့ကာယံထားလေတော့သူတို့ကနေလို့မရဘူးကွဒါကြောင့်ပင်းနေပင်ရောက်ရောက်သွားတာပါဠိစာပေမှာတော့ဒရစီ၆လက်နဲ့တာကြောင့်တစည်းလို့ခေါ်တာပေါ့ကွဒီမဗျာသူတို့ကအာရေအား၆နေတော့တပည့်တော်မတို့ကလက်နာပါဗျာအာရေအားတော့မဟုတ်ပါဘူးကွတကယ်တော့တကာမားလေးကိုကြောက်လန့်စေခြင်းနဲ့စိတ်နဲ့ပြတာတာမဟုတ်ပါဘူးသူတို့ရှိနေတဲ့အကြောင်းနဲ့ကုသိုလ်ပြုပေးဖို့အကူအညီတောင်းတာပါဒါကိုလူတွေကနားလည်မှုလွဲပြီးချက်တယ်လို့ထင်တယ်။တကယ်တော့စားရမယ်မယ်တောက်ရမယ်မယ်ဖြစ်နေတဲ့သူတို့ရဲ့ဘဝဟာတကယ့်ကိုတနာစရာကောင်းပါလေကွယ်။ပြီးတော့နေရလည်းမရှိ။ဒကာမလေးတို့ကဒီငိုဝယ်ပြီးတော့ထုတ်ပိုင်ပြီလို့ယူဆရင်လောကနေရမယ့်အမှန်နဲ့ဒါပေမဲ့သူတို့ခင်ဗျားမှာနေစရာလက်လွတ်ဖြစ်သွားတာကလက်တွေပဲကွ။ဒါဆိုတပည့်တော်တို့ဘယ်လိုဆောင်ရွက်တင်လဲဗျာ။မြစ်တာထားပါဒကာမလေး။မြစ်တာတို့ပွားရင်လဲရတယ်။ဆရာတော်ကြီးတွေဟောတဲ့မြစ်တာထားနည်းတွေလည်းထိရောက်တယ်ဘုရားမြတ်စွာဘုရားရဲ့ပရိတ်တော်ကိုလေသူတို့ပေါ်အနံ့ယူတဲ့လက်နက်ဖြင့်မသုံးသင့်ဘူးကွ။သူတို့ကိုတရားတူနာဖို့လေးလေးစားစားဖိတ်ခေါ်ပါ။ဒီကုသိုလ်ရဲ့အဖို့ဘာကားကိုသူတို့ရောက်အမြပြေးပါ။ဒါတို့ခေါ်ဆိုနိုင်ရင်သူတို့တွေကျွတ်လွတ်ပြီးတော့ကောင်းတဲ့ဘဝကောင်းတဲ့ဘုံဌာနကိုရလိမ့်မယ်။တစ်ချိန်နဲ့ဒါတို့မခေါ်နိုင်ရင်နှစ်ချိန်သုံးချိန်လိုပြီးနှစ်ဦးနှစ်ဖက်မြစ်တာထားပြီးမြစ်တာပွားတာဘုရားအကြိုက်ဆုံးပေါ့ကွ။တပည့်တော်နားလေပါပြီဗျာ။အဲနောက်မှာတော့ဆရာတော်ကငါးပါးအတူလာခံယူစောက်တည်စေပြီးမြစ်တာတို့တရားတော်ကိုကြီးမြင်ကလူတန်းမှုအစုစုကိုရေးစဲချအမြပေးဝေတော့တအုံးနဲ့ကြောလာသားမီးတို့ကိုနာမည်ခေါ်အမြဝေပြီးမြစ်တာတုံတင်ပြုလို့ခြင်းကကောင်းကျိုးရှိပါလေ။နောက်အခါမှာတော့ဘိန်းနေပင်အောက်ကတဆေတွေကိုလုံးဝမှမတွေ့တော့ပါဘူး။ပရိသတ်တွေဒီနေ့မှနားဆင်ကြရတဲ့ဇလန်လေးကတော့စာရေးသူဆေးရတော်မြင့်ငှက်ပြားရေးသားထားတယ်။ဘိန်းနေပင်အောက်ကတဆေဆိုတဲ့ဇလန်လေးပဲဖြစ်ပါလေဗျာ။ဆက်လက်ပြီးတော့လေပရာလောကနဲ့ပတ်သက်တဲ့ဇလန်ကောင်းများစွာကိုတင်ဆက်ပေးမှာမို့စောင့်မျှော်နားဆင်အားပေးကြပါအောင်ဗျာ။အလုံးပဲသိချင်တာချင်းကိုကြီးကျမချင်းနဲ့ပြည့်စုံပြီးတော့စီးပွားလက်လာပါများတိုးတက်ကြီးပွားကြပါစေဗျာ။ဗာမစ်ကီရီစတိုရီကိုနားပင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။ဟုတ်ကဲ့ပရာလောကနဲ့ပတ်သက်တဲ့ဇလံကောင်များစွာကိုတင်ဆက်ပေးလျက်ရှိတဲ့ကျွန်တော်တို့ရဲ့ဗာမစ်ကီရီစတိုရီကနေဒီနေ့မှာတော့စာရေးသူမောင်မိုင်းညို့ချောင်းဦးရေးသားထားတဲ့မြင်းမျိုးကဝိညာဉ်ပေါ်တဲ့လူသက်မှုဆိုတဲ့ဇလံလေးကိုတင်ဆက်ပေးကြပါရစေ။ဟုတ်ကဲ့ဇလံလေးကိုတော့ကျွန်တော်နေလင်းကတင်ဆက်ပေးမှာပါ။လွန်ခဲ့တဲ့နေ့တိုင်းကပုဂ္ဂလိကနေ့စဉ်သတင်းစာရင်းနဲ့ဂျာနယ်တို့မှာထူးထူးဆန်းဆန်းသတင်းတပုတ်ပေါ်ပြထားတာဖတ်ရပါတယ်။ဘိမျိုးကကြက်ကြံပိုင်ရှင်တယောက်အသက်ခံလိုက်ရတဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးတော့ထူးခြားတဲ့သတင်းမှာပဲကြက်ကြံပိုင်ရှင်မျိုးသားကိုအလုသမားတွေကမကျင်မနဲ့ဖြစ်ရကလူတန်းမှုဖြစ်ပွားခြင်းလို့ဆိုပြီးတော့ပိုင်ရှင်ကိုတက်ကခြံထဲမှာပဲမြုပ်ထားခဲ့တာပါ။တခြားသူတွေကတော့ပိုင်ရှင်ခရီးထွက်သွားတယ်ပြောပြီးတော့ခြံလုပ်တွေကိုပုံမှန်တိုင်းဆက်လုပ်နေပြီးလူတန်းမှုဖြစ်စဉ်ကတော့တလောက်ပါပဲ။ဖြစ်ရိုးဖြစ်စဉ်လူတတ်မှုလို့ပြောရမှာဖြစ်ပြီးတော့ဒါပေမဲ့အဲ့ဒီလူတတ်မှုပေါ်ပေါက်သွားခဲ့တဲ့ဖြစ်ပျက်ကအရင်ကတော့ထူးဆန်းနေပါလေ။နာနာဘဝဝိညာဉ်လောကနဲ့ဆက်နွယ်နေတာကိုသတင်းထဲမှာဖတ်ရှုနေရပြီးတော့ဘိတ်မှာအသက်ခံလိုက်ရတဲ့ကြက်ချံပိုင်ရှင်အမျိုးသားကရန်ကုန်မှာရှိတဲ့ဆွေမျိုးမိပါစီကိုအိမ်မက်သွားပြီးတာပါ။ကျွန်တော်ကိုတက်ပြီးတော့ကြက်ချံထဲမှာမြုပ်ထားတယ်။ဒီလိုအိမ်မက်ကြောင့်မိပါဆွေမျိုးတွေဟာစိုးရင်တော့ကရောက်ကဘိတ်ကိုလိုက်သွားချပြီးတော့ရောက်တော့ပိုင်ရှင်ကိုမတွေ့ရပဲအလုသမားတွေကခရီးထွက်သွားတယ်လို့ပဲပြောခဲ့ပါတယ်သူတို့နဲ့အပြောဆုံးတဲ့အမူအရာမတင်ငါစရာကောင်းနေပြီဒါနဲ့ပဲရဲတပ်ဖွဲ့ကိုအကြောင်းကြားလိုက်ရပါတယ်ရဲကကြက်ချံကိုလိုက်လာပြီးတော့စစ်ဆေးမှုတွေလောက်ကတင်ငါမကင်းဖြစ်တဲ့နေရာကိုတူးကြည့်ပြီးအဲ့ဒီမှာကြက်ချံပိုင်ရှင်အမျိုးသားရဲ့အလောင်းကိုစပြီးတော့တွေ့လိုက်ပါတယ်အမှုနဲ့ပတ်သက်လို့မတင်ငါတို့တချို့ကို
ဖန်စီစစ်စေးနေပြီးနောက်ထပ်ပြီးလဲကြက်ကြံပန်းရှင်ရဲ့ဆွေမျိုးဖခင်ဖြစ်မယ်လို့တော့ထင်ပါလေရန်ကုန်မှာရှိတဲ့တေသူရဲ့အလွန်ကိုခင်မင်ရင်းနေသူမိတ်ဆွေစီကိုအကြောင်းကြဖို့ဖုန်းခေါ်တာဖုန်းကဝင်တော့ပါလေဒါပေမဲ့တစ်ဖက်ကဖုန်းမကင်တာကြောင့်ဖုန်းပြန်ချာထားလိုက်ရပြီးတော့တစ်ဖက်မှာကဖြစ်နေတာကြတော့ဖုန်းတန်ကမိတာလေဒါကြောင့်ဖုန်းကိုကန်လိုက်ပါလေအဲ့ဒီမှာအသက်ခင်ရတဲ့ကြက်ကြံပန်းရှင်အမျိုးသားတေသူရဲ့အတန်ကိုသူတို့စကားပြောတဲ့အတန်တွေနဲ့ကြားရပြီးတော့တေသူဟာမိတ်ဆွေဖြစ်သူကိုနာမည်တက်ခေါ်ပြီးတော့ပြောလာပါလေနာမည်ခေါ်တာကသူတို့ချင်းချင်းခေါ်နေကြအတိုင်းအတန်ကလည်းတေသူရဲ့အတန်လို့တည်နေမှာပေါ်ပြထားပါလေဒီလိုဖြစ်ပြမျိုးတွေဆင်ဆင်တူးတဲ့ဖြစ်စဉ်တွေစာရေးသူကိုယ်တိုင်လည်းမကြခဏကြုံမှုခဲ့ပါလေအင်းဒီမှာကျွန်တော်လောင်းမြုပ်ထားတယ်ဒီဖြစ်ပျက်ကိုပြောပြခဲ့သူကကညုတ်ကွေးမျိုးကရေစကန်မူအငိမ့်စာဦးခင်မောင်ပါကညုတ်ကွေးမျိုးမုံတိုင်းရက်မှာနေထိုင်ခဲ့ပြီးတော့လုံခဲ့တဲ့နှစ်အတန်ကြာကကွယ်လွန်သွားခဲ့ပြီဖြစ်ပြီးဒီဖြစ်စဉ်ကိုအုတ်တင်းမျိုးနဲ့မှာစကန်မူအဖြစ်တာဝန်ထမ်းဆောင်နေတဲ့အချိန်မှာကြုံခဲ့ရတာလို့ပြောပြပြီးတော့ဒီနေ့မှာရေစကန်ကိုအမှုတိုင်သူတယောက်ရောက်လာပါလေကျွန်တော်သားဗျာနော်ဝေဘူအိမ်ကနေထွက်သွားတာနှစ်ပတ်ကျော်နေပြီဗျလူလဲပြန်မလားတရင်မှလည်းဘာမှမကြားတဲ့အတွက်စိတ်ပူနေပါလေဗျာအဲ့လိုစိတ်ပူနေတော့အိမ်မက်တစ်ခုမှတ်လာပါလေအိမ်မက်ကလည်းတညာလည်းမဟုတ်ပါဘူးဒုံးလေးညဆက်ပြီးတော့မှတ်နေတာပါအိမ်မက်ထဲမှာသားလေးကသူ့ကိုရေရဲစက်စက်ဓာတ်နဲ့ထိုးတက်ပြီးနော်ဝေမယ်ငွေတွေကိုယူသွားကြတဲ့အကြောင်းနဲ့သူ့လုံးကိုအုတ်တင်းမျိုးရဲ့အနောက်ဘက်ကဂျူးမတောင်ကြီးကအင်းကြီးတစ်ခုထဲမှာမြုပ်ထားတယ်ဆိုပြီးတော့ပြောနေပါလေဗျာဦးခင်မောင်ဒီစကန်ကိုပြောင်းလာတာမကြသေးပဲရက်ပိုင်းလောက်ပဲရှိပြီးတော့အုတ်တင်းနောက်ပဲတောင်ကြီးမှာအင်းရှိလားမရှိလားသူမသိဒါကြောင့်နေရင်းဒီကိုခေါ်ကမေးရပြီးနေရင်းဒီကအင်းတင်းရှိတဲ့အကြောင်းပြောပြီးတော့ဦးခင်မောင်ဟာအဖြစ်မြင့်မရှိအထောက်အထားမခိုင်းပါတဲ့အိမ်မဲเจ้าနေလာပြောနေသူကိုတော့ဥပိ္ပကမပြုတ်ခဲ့ပါဘူးအမှုလာတိုင်းသူရဲ့မျက်နှာဘောကတားအတွက်ပူဆွေးတော့ကခံစားနေရမှုကိုမြင်ရပြီးရဲတပ်ဖွဲ့ကိုအားကိုးလို့ရောက်လာခဲ့သူအိမ်မဲတိုင်းလူသက်မှုဖွင့်လို့မရပါပေမဲ့လူပြောင်းမှုအနေနဲ့အရေးယူဆောင်ရွက်ရမယ့်တာဝန်ကရှိလာပြီးနေရင်အဖွဲ့ကိုခေါ်ကယူမတောင်ကြီးကအင်းကြီးရှိတယ်ဆိုတဲ့နေရာထွက်ခဲ့ပါလေ။နေဝက်လောက်ခေးတော်ပြီးမှအင်းကြီးကိုတွေ့ရပြီးအမှုလာတိုင်းသူစိတ်ကျင်နေအောင်လူတွေ၅ရက်ကစိတ်စီဆက်ဆက်ရှာခိုင်းခဲ့ပါလေ။15မိနစ်လောက်ကြာမှတော့ဓာတ်တဲ့ရောင်လေးနဲ့လူငယ်တယောက်အလောင်းကိုတွေ့ရပြီးအလောင်းကတော်တော်ကိုအချင်းကြီးစိုးနေပြီဖြစ်ပြီးတော့ဒါပေမဲ့ဝေထားတဲ့အဝေးစားအရသူ့ရဲ့သားဆိုတဲ့အကြောင်းလူပြောက်လာတိုင်းသူကဝန်ခံကသူစန္နာကတေသူဟာသူ့ကိုတတဲ့လူသက်သမားရဲ့နာမည်ကိုပါအိမ်မဲထဲမှာပြောင်းနိုင်ခဲ့ပါလေ။ဦးခင်မောင်နဲ့နေရင်းအဖွဲ့ကတွားစုံစမ်းကြည့်လိုက်တော့အင်းကြီးရဲ့အနေမှာရှိတဲ့ရွာကနွားရောင်းဝယ်နွားလေးထက်လို့တဲ့နွားလေးနှစ်ယောက်ရဲ့နာမည်တွေပါ။သူတို့ကိုဖမ်းပြီးတော့စစ်ဆေးလိုက်တော့အဲ့ဒီလူသက်မှုနဲ့ပတ်သက်ပြီးဝန်ခံဖြောင်းချက်ပေးကြပြီးတော့နွားဝယ်ဖို့လာတဲ့လူငယ်နဲ့အဲ့ဒီနွားလေးနှစ်ယောက်ရဲ့တပတ်တကာကျင်းပတဲ့နွားစင်းမှာတွေ့တာဖြစ်ပြီးတော့လူငယ်စီမှာနွားဝယ်ဖို့ငွေတွေပါလာတာတွေ့တော့နယ်လေးနှစ်ယောက်ရဲ့စီးရင်မှာလောဘမီးတွေတောက်တောင်လို့သွားခဲ့ပါလေ။ဒါကိုတော့လူငယ်ကိုခိုင်းနွားခိုင်းကောင်းကောင်းရောင်းဖို့ရှိတယ်ဆိုပြီးတော့ဈေးချိုချိုနဲ့ရမယ်လို့ဖျားယောင်းခေါ်လာပြီးသူတို့ရွာအနီးမှာရှိတဲ့အင်းကြီးစီကိုရောက်တော့ကျိုးတင်ကြံရွေထားတဲ့အချိန်လူငယ်ကိုဓာတ်နေသူကတက်လိုက်ကြပြီးငွေတွေကိုယူလို့လူငယ်လောင်းကိုရေပေါ်ပေါ်မလာစေဖို့ကြောက်ခဲအလေးတွေဆွဲကအင်းလေးကိုပစ်ချခဲ့တာပါတကယ်ဆိုရင်ဒီလူတမှုကအမှုဖော်ဖို့ခက်ပါလေမြင်မြင်တက်တည်မရှိအသက်မဲ့တက်တည်လို့ခေါ်တဲ့ပစ္စည်းတက်တည်လည်းမရှိနောက်ပြီးတော့လူငယ်ကိုလည်းဘယ်သူမှမသိဘေလိုလူမလည်းအမှုမပေါ်နိုင်ဒါပေမဲ့တေသူရဲ့ဝိညာဉ်ကဖခင်ဖြစ်သူကိုအိမ်မက်ပြီးသွားခဲ့တာပါဒုသက်သမားတွေရဲ့နာမည်ဒုသက်လက်နဲ့တက်ပြက်ပေါင်းအလောင်းမြုပ်ထားတဲ့နေရာတွေကိုအားလုံးအိမ်မက်ထဲမှာပြောခဲ့ပြီးမမျောလိမ့်မယ်နဲ့လွယ်လင့်တကူအမှုပေါ်သွားခဲ့တာပါကျုပ်ရဲ့လုပ်တဲ့အနှစ်30ကျော်မှာဒီတခါလေးကျုံခဲ့တဲ့ထူးထူးဆန်းဆန်းဖြစ်ပျက်တကူပဲဗျဦးခင်မောင်ကစာရေးသူကိုပြောပြခဲ့ပါလေအချုပ်ခန်းထိဝင်လာတဲ့ဝိညာဉ်ကညုတ်ဝင်းမျိုးအရှိစူးစူးခုနှစ်ပိုင်းလောက်အကွာကရွာကြီးတရွာမှာလူသက်မှုဖြစ်ပွားခဲ့တာဖြစ်ပြီးတော့မိုးလီဖွယ်ဖွယ်ရွာနေတုန်းမှာပဲဖြာလေးနဲ့ထန်းလာတဲ့လူတွေအလောင်းတစ်လောင်းကရဲစခန်းရှိကိုရောက်လာပြီးစကမ်းမှုကိုတိုင်ဒဏ်ရာဒဏ်ချက်တွေကိုစစ်ဆေးပါတယ်စစ်ဆေးပြီးတော့ရဲစာရေးကအလောင်းကိုကညုတ်ဝင်းတိုက်နေဇေယုံကိုပို့ခိုင်းပြီးလူသက်မှုဖြစ်ပွားတဲ့တင်းကိုအချက်အစင်းနဲ့ချက်ချင်းတင်ပြလို့မတင်ကလူသက်တရားခံတယောက်ကိုဖမ်းဆီးနိုင်ခဲ့ပြီးလူသက်မှုမဖြစ်ခင်အခြေအနေငယ်အလို့ထိမတင်ကတရားခံကိုတေသူနဲ့အတူတူတွေ့လိုက်ရပါလေသူတို့ကိုတွေ့တဲ့နေရာကလည်းအလောင်းတွေ့တဲ့နေရာနဲ့မလမကက်မှာဖြစ်ပြီးတော့ဒီသတင်းကြောင့်မတင်ကတရားခံဖမ်းဆီးခဲ့တာဖြစ်ပြီးစကမ်းမှုနဲ့တက်ဖွဲ့ငယ်လေးတွေဖွဲ့ကတရားခံကိုအနာမပေးဘဲတက်ဖွဲ့ပြီးတက်ဖွဲ့စစ်ဆေးခဲ့ပါလေပရိရဲ့သုံးပြီးတော့စစ်တယ်လို့စိတ်ထဲစစ်စင်ရင်းနဲ့မတည်ဘူးလို့ပဲတွင်တွင်ငင်းဆိုနေပြီးသုံးရက်လောက်ကြာတဲ့အထိစစ်လို့မရတဲ့အခါမှာ
စခန်းမှုစီတဲမှာတော့ဇဝေးဇဝါဖြစ်လာပါလေ။ဖန်လာတဲ့တေခံကအမှန်တကယ်ကျွလွန်နေလူသက်တေခံမှာဟုတ်ပါလိမ့်စ။သူတို့တွေဟာ3ဟာတန်ရတွေဝင်လာခဲ့တာကြောင့်စစ်စည်းတာကိုရက်လိုက်ပြီးပြင်မှုမကျွလွန်သူဖြစ်နေတော့မထိခိုက်မနစ်နာစေခြင်းနဲ့ဆန္ဒကြောင့်ဖြစ်ပြီးဒါပေမဲ့အဲ့ဒီသုံးရဲမြောက်တဲ့ညမှာပဲထူးဆန်းတဲ့ဖြစ်ပျက်တစ်ခုကိုတွေ့လိုက်ပါလေ။ည7နာရီလောက်တလောကလုံးတိတ်ဆိတ်ငြင်းသက်နေတဲ့အချိန်မှာအချုပ်ခန်းလေးကနေထိတ်လန့်နေကြအော်တန်ကြီးထွက်ပေါ်လာခဲ့ပြီးအာလုံးတွားကြည့်တဲ့အခါမှာတော့မတင်ငါတို့လူသက်တရားခံကအချုပ်ခန်းကျဲမြင်ပေါ်မှာလူလိမ့်လို့နေပါလေ။မမြင်ရတဲ့တစုံတစ်ယောက်ကထိုးကြိတ်ကန်ကြောက်တာကိုခံနေရပြီးကျွန်တော်အကေပါဗျာအချုပ်ခန်းနဲ့အပြင်ထုတ်ပြပါကျွန်တော်လှထုံးလိုက်တဲ့နေရဲ့ဗျဒီလိုအော်ဟစ်ပြောစုံနေကလှထုံးဆိုတာကအသက်ခံရတဲ့သူနောက်ပြီးတော့ကျွန်တော်အမှန်တိုင်းဖွင့်ပြောပါတော့မယ်လို့လည်းပြောပါတယ်။အဲညမှာပဲမတင်ငါတရားခံကလှထုံးကိုတတ်မိတဲ့ကြောင့်ဝန်ခံလာပြီးလှထုံးစီကသူ့ယူသွားတဲ့ငွေတွေမြှုပ်ထားတဲ့နေရာနဲ့လူသက်ရမှာအသုံးပြုတဲ့ဒါဖွက်ထားတဲ့နေရာတွေကိုလိုက်ပြပေးပါလေ။တရားရုံးမှာလည်းအချင်းဖြစ်ပွားပုံကျောင်းစုံကိုဖြုံးချက်ပြီးဝန်ခံခဲ့ပြီးတော့မတင်ငါတရားခံဟာစိတ်ထဲမှာကြောသူတော့ဖြစ်ပုံရပါလေ။လူသက်ခေတာမှန်မိမိရဲပွဲနဲ့နီလန်းပေါင်းစုံစစ်စေးမှုကိုကြံ့ကြံ့ခံနိုင်ခဲ့ပြီးတော့ဝါရင်ရဲရှာကြီးဖြစ်တဲ့စကမ်းမှုကိုတော့ဇဝေးဇဝါဖြစ်စေခဲ့ပြီးဒါပေမဲ့တော့မကောင်းမှုဆိုတာစိတ်ကြွေရာမရှိဆိုတဲ့ဇာတ်တိုင်းလူသက်သမားရဲ့စိတ်ထဲမှာတော့သူ့ပြစ်ကိုသူသိပြီးတော့ခံစားနေရမှာအမှန်ပါလောကကြီးတစ်ခုလုံးကိုလိန်ချင်းလိန်နေမှာဆိုပေမဲ့လှေစားချင်းလှေစားနေမှာဆိုပေမဲ့ကိုယ့်ကိုယ်ကိုတော့ဒိညာလှေစားမှုမရဘူးဆိုတာပြလိုက်တဲ့သဘောပါပဲဒီလိုကိုယ့်ပြစ်ကိုသိနေတဲ့အချိန်မလုံမလဲဖြစ်နေတဲ့အချိန်မှာသူ့တက်လိုက်တဲ့လှထွန်းရဲ့ဝိညာဉ်ကအချုပ်ခန်းလေးထိကိုလိုက်လာပြီးတော့သူ့ကိုအနှောက်ယှက်ပေးလာတာပါထိုးကြိတ်ကန်ကြောက်လာတာဖြစ်ပြီးတော့ရဲဘွဲရဲ့စစ်ဆေးမှုကို၃ရက်တိုင်းကြံ့ကြံ့ခံနိုင်ခဲ့ပေမဲ့ဝိညာဉ်ကောင်ရဲ့နှောက်ယှက်မှုကိုတော့မခံစားနိုင်တော့ပါဘူးဒါကြောင့်မဲနောက်ဆုံးမှာတရားဥပဒေကိုအရှုံးပေးဒူးထောက်လိုက်ရခြင်းဖြစ်ပြီးတော့ဒီဖြစ်ရက်ကလည်းလူသက်မှုကိုပေါ်ထုတ်လိုက်တဲ့ဝိညာဉ်တကောင်ရဲ့အကြောင်းပါပဲလူသက်သမားကိုငါစီပို့ပေးရမယ်အသက်ခံရတဲ့လူသေးလောင်းကိုလက်နဲ့တွန်းချက်ဖို့တရားခံပေါ်ထုတ်ပေးဖို့အမိန့်ပြန်လာနဲ့တရားခံရဲ့ရှေ့မှာလူသေးလောင်းကရယူထားတဲ့အင်ကြီးလုံကြီးတွေကိုချစိတ်ချောက်ချောင်လှုပ်တာတွေဟာလူသက်မှုတွေမှာတရားခံပေါ်ထုတ်ဖို့ခက်ခဲနေတဲ့အချိန်တိုင်းအမှုစေရဲရရှိတော်တော်များများပြုလို့လေရှိတဲ့အချက်ပါပဲဒီနည်းတွေကိုတချို့ကစိုက်ကိုတုံးနေစိတ်တဲ့စစ်စင်ရေလုပ်တယ်လို့ယူဆပြီးတချို့တွေကတော့တေသူရဲ့ဝိညာဉ်ရောက်လာပြီးအမှုပေါ်ဖော်ထုတ်ပေးခြင်းဖြစ်တယ်လို့ပဲယုံကြည်ကြပါလေစိုက်ကိုယူဆချက်ကအမှန်လားအသက်ခံရသူရဲ့ဝိညာဉ်ရောက်လာပြီးအမှုဖော်ထုတ်ပေးရဆိုတဲ့ယုံကြည်ချက်ကပဲအမှန်လားဘယ်သူကမှကွဲကွဲပြားပြားမပြောနိုင်ပါဘူးဘလို့ပဲဖြစ်ဖြစ်ခက်ခဲတဲ့လူသက်မှုတွေကိုဖော်ထုတ်နိုင်ခဲ့တယ်ဆိုတာကတော့မငြင်းနိုင်ပါဘူးဒါကြောင့်လေရဲရရှိတချို့ကအသုံးဝင်တဲ့နီလန်းအောင်မြင်တဲ့နီလန်းအနေနဲ့လက်ခံပြုလုပ်တကြပြီးစာရေးသူရဲ့မိတ်ဆွေရဲရရှိတယောက်ကလည်းတက်တဲ့ထောက်ထားရှာမှုတွေလှုပ်ဝက်တဲ့လူသက်မှုတစ်ခုမှတော့အသက်ခံရတဲ့လူသေးလောင်းကိုလက်နဲ့တုံးချက်ပုတ်အမိန့်ပြန်တဲ့နီးနဲ့ဖော်ထုတ်နိုင်ခဲ့တယ်လို့ပြောပါတယ်မိတ်ဆွေရဲရရှိကအဲ့ဒီလူသက်မှုကြောင့်စာရေးသူကိုပြန်ပြောခဲ့ပါတယ်အလောင်းကိုအမိန့်ပြန်ခြင်းကျွန်တော်ဘကိုးတိုင်းအရှိချမ်းတောင်ငိုခရိုင်အုတ်တင်းမြို့နယ်တဲကကျွဲပင်းမြို့လေးထဲမှာစကံမှုတောင်းဝင်ထန်းဆောင်နေတဲ့အချိန်တနေ့တော့ကျွန်တော်စီကိုသတင်းတစ်ခုရောက်လာပါလေလေဝဲထဲမှာယောက်ျားအလောင်းတလောင်းတွေ့တယ်ဆိုတဲ့သတင်းဖြစ်ပြီးတော့ကျွေးပွဲရဲ့မြောက်ဖက်ဗန်ဝေးကုန်းဆိုတဲ့ရွာကြီးတရွာမှာဗန်ဝေးကုန်းကနေအနောက်တိတဲ့ကိုသွားရပြီးတော့သုံးမိုင်လောက်ကမှရွာလေးကိုတွေ့ရပြီးတော့အလောင်းတွေ့တယ်ဆိုတဲ့နေရာကအဲ့ဒီရွာလေးတွေနဲ့ခက်လန်းလန်းကလေခွက်တစ်ခုထဲမှာပါဘေရွာနဲ့မှမနီးအားလုံးရဲ့အလဲလက်လောက်ကလေခွက်ထဲမှာဖြစ်ပြီးတော့သတင်းရတာနဲ့ချက်ချင်းပဲနေတဲ့အဖွဲ့ကိုခေါ်ထွက်ခဲ့ကြပြီးတော့စေနာကြီး၁၇နာရီနေပူကြီးထဲမှာပဲလူသေးလောင်းရှိတဲ့လဲခွက်စီကိုရောက်လာခဲ့ပါတယ်အလောင်းကပက်ပက်လေးမှာရွာတွေကတောင်ဝင်ရှိသူတွေရောလာရောက်ကြည့်ရတဲ့ရွာသူရွာသားတွေပါရှိနေပြီးလူအုပ်အလဲမှာမှောက်ရဲ့တင်းနေပါတယ်မှောက်ရဲ့တင်းနေတဲ့လူသေးလောင်းကိုမြင်လိုက်တာနဲ့စိတ်ထဲမှာတော့အနှဲငယ်ထင်သွားပြီးကျွန်တော်တို့ရဲရရှိတွေမှာအယူဆွနေတဲ့အယူဆတစ်ခုရှိပါတယ်လူသေးလောင်းကမှောက်နေရင်အမှုဖော်ထုတ်ဖို့ခက်ခဲမယ်ပလက်လန်နေရင်အမှုကိုလွယ်လွယ်ကူကူနဲ့ရှာဖွေဖော်ထုတ်နိုင်မယ်ဆိုတဲ့အယူအဆပါဘလို့ပဲဖြစ်ဖြစ်ကျွန်တော်ကတော့အလောင်းကိုစစ်ဆေးရပြီးတော့အလောင်းရဲ့ရေအုံမှာချုံထက်တဲ့လက်နက်နဲ့ရတဲ့ထိုးသွင်းတံရလေးချက်ကိုကျွန်တော်တွေ့လိုက်ပါတယ်တစ်ချက်ကနှောက်ကြောထီအောင်ပေါက်ပြီးအလောင်းရဲ့အနေထားနဲ့ပတ်ဝန်းကျင်အနေထားအရအလောင်းတွေ့တဲ့နေရာကလူသက်မှုဖြစ်ပွားတာမဟုတ်ဘူးလို့ယူဆရပြီးတော့ဆိုလိုတာကတခြားတနေရာမှာတက်ပြီးမှလက်ွက်ထဲမှာဖြစ်ကြတဲ့သဘောပါပဲအမှုနဲ့ပတ်သက်ပြီးအာဂိုအာတာပြုနိုင်တဲ့တက်တေကံပစ္စည်းလေးတစ်စုံတစ်ခုရလို့ရညာရှားကြည့်ပေမဲ့ဘာတစ်ခုမှမတွေ့ပါဘူး
along mau ni da tu tu chin ma chano sei de ma so ye mi de dai khak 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 phaw thau ya me mu lo tong tan mi bi lo amu se a ya shi de chou lou de dai along go a mai pyan mu de song pye ya ba de along go pat la lan khan na go go khat sat sat tong che pou bi de naw ma lo ke nga ha di ne mi go auk chou so mo ni de jwe we ye sa kan mu be me yo tat de de go phan si phaw thau ya ma me go de nga go ku ni ya me me go tat de lu tat ye kan go nga si yaung pou bi ya me လူ தே ရမှာတုံးနဲ့လက်နက်ကိုလည်းတရားခံကဖော်ထုတ်ပြအောင်မင်းအကူညီပေးရမယ်ဒါမှသာငါကမင်းရဲ့ကိုစားမင်းကိုတတ်တဲ့လူသက်သမားကိုတရားဥပဒေအရထိုက်တန်တဲ့အဖြစ်ရရှိအောင်ဆောင်ရွက်နိုင်မှာဖြစ်တယ်တုံးညင်တုံးကအမိန့်ပြန်ပြီးကြော်သူကြော်သားတွေကတော့ကျွန်တော်အမိန့်ပြန်နေတာကိုစိတ်ဝင်တစားနဲ့တိတ်တိတ်ဆိတ်ကြည့်နေပါတယ်ရုံနဲ့သူတွေပါနေတယ်လို့မယုံနဲ့သူလည်းရှင်းနေပြီတချို့ကြော်လေကြောက်ရွံ
Tadigan PC Sha, along with Sabi Twitter Tune, Jaga Ludigo, Sonsan, Mimi Yavari. Ailo Jelungani Sonya Nidoma, Kawiwi Sigani, Ludio Lalago Triabido, Patamaro, Amatame, Tabime Desadaza, Ailugo, Tania Winabi, Tuni Daga, Jamia Lone, Jimesono, Madingazia, Pini Bari, Jaga, Tacha Yadu Yadarilo, along she didn't Yati, Labido Machibe, Tanorune, Kaidiala, we didn't Yaga, Chomu Litikugo, Guebido, Chinina. Bunangali, Mayumada, Chom Yimbe, Countrajilai, Yangwele, Pianbido, Kamujilai, Yangwele, Lonibido, Dupinide, and Itago, the Chatu Ricardo, Tari Tami Mama Hobo. Genogada Dugo, Yemelone, Giniasro, Madingazia Ludiopi, Duniabi, Dada, Nedin Gonzango, Ledukoga, Dugo, Panganito, Nedin Prega, Letike, Cola Kibari. Yalu Girio, Yadu Yadariba, and Artinobi, Bajang Panalibo, Tabi Mabedu Gamaro, Mami. သူတို့မေးရင်လေပါကြောင်ဖန်နေဆိုတာကျွန်တော်ကလေပြင်နေမှာမဟုတ်ပါဘူးမတင်ကားလို့ဖန်နေဆိုတဲ့ဖြေကလွဲပြီးတော့တခြားဖြေစရာကျွန်တော်မှမရှိပါဘူးဘာပဲဖြစ်ဖြစ်ကျွန်တော်ကတော့ဖန်ထားလိုက်ပြီအဲ့တော့မှရော်ဒီယော်လေးကိုဝင်ပြီးတော့စုံစမ်းပါလေတရင်ချက်လက်တချို့ထက်မှန်ရရှိခဲ့ပြီးတော့မတင်ကားတရားခံ၃ယောက်ထက်ဖန်ကအလောင်းကိုရှင်ခွေးစစ်စစ်ဖို့အုတ်တွင်စယုံကိုပို့ခိုင်းပြီးတော့ဖန်
ီးတညကိုတရားခံတယောက်ပဲစေအဖွဲ့တွေခွဲပြီးတော့ညလုံးပေါက်စစ်မှာပါလေးရက်ပြည့်လို့တရားခံ၄ရက်စလုံးစစ်ပြီးသွားရင်တော့တခုခုတော့သတင်းဆန္ဒရမယ်လို့စဉ်းစားမိပြီးကြားလာတဲ့သတင်းဆန္ဒလေးကိုလိုက်ကြည့်ရင်တော့ကံကောင်းထောက်မှာကအမှုပေါ်ခြင်းပေါ်နိုင်တယ်လို့အာတင်ထားရပါလေဒါပေမဲ့အမှုပေါ်ကတော့လုံးဝမလွယ်တဲ့အနေထားဆိုတာလေကိုယ့်ဘာသာသိနေပါလေဒုသက်တွေပစ္စည်းသက်တွေဘာသက်တွေမှမရှိပါဘူးဘလို့ပဲဖြစ်ဖြစ်လုပ်ငန်းသဘောတဘာဝအရစစ်မှာပဲလို့တွေးပြီးတော့တရားခံ၄ရောက်ကလည်းစိတ်ထဲအပျော်ဆုံးထင်ရတဲ့ကောင်းလေးတယောက်တည်းကိုလက်ထိတ်နောက်ပြန်ခက်လို့အချုပ်ထဲကထုတ်ခဲ့ပါလေကဲအေးစစ်စစ်အသားတကြီးမေးလို့ရရမရရင်တော့မင်းသေးပြီးသားမဟုတ်အမှုစစ်တွေရဲ့ထုံးစံတိုင်းချင်းချောက်ဟိန်းဟောင်းလိုက်ပြီးတော့မတင်ကားတရားခံကောင်းလေးကိုစစ်ကြောရေးခန်းထဲခေါ်ကအမှုစစ်ဖို့အတွက်တရားခံရဲ့အမည်မိဘအမည်အသက်မှတ်ပုံနဲ့မှတ်အလုတ်ကိုင်းနေရလိမ့်စာတွေကိုအရင်မေးရပါလေအမှုအကြောင်းတလုံးတပါးတော့မမေးရတဲ့ခင်မှာကင်းသမားတယောက်ဝင်လာပြီးတော့တရင်ပို့လာပါလေဘိုးကြီးအချို့တရားတရားခံကြောက်ကဘာသူမှမစစ်ပါနဲ့တဲ့သူတက်တာပါတဲ့သူဝင်ခံမှမယ်လို့ဘိုးကြီးကပြောခိုင်းလိုက်လို့ပါကျွန်တော်လည်းအမှုပေါ်ပြီးဆိုပြီးတော့ဝမ်းသာသွားပါလေဒါနဲ့ပဲပထမထုတ်လာတဲ့ကောင်းလေးကိုအချို့ခန်းထဲကိုပြန်ထည့်သူတက်တာပါဆိုပြီးဝင်ခံတဲ့တရားခံကိုထုတ်ပြီးတော့မေးရပါလေအမှန်ပါပဲအဲ့ဒီကောင်တက်တာပါတက်တဲ့ကောင်နဲ့အသက်ခံရတဲ့ကောင်ကရည်စားလူပတ်တွေဖြစ်ပြီးတော့ဒါကြောင့်တက်တာပါလို့လည်းဝင်ခံခဲ့ပါလေဒုတက်ရမှာအသုံးပြတဲ့ဓမြောင်တစ်ချောင်းကိုလည်းထုတ်ပေးပြီးနောက်နေ့ကျတရားရုံမှာကြိုတင်အစစ်ခံချက်ပြီးပါလေဒီလိုနဲ့ပဲအမှုဖော်ထုတ်ဖို့ကြာနုံးပြည့်ခက်မယ်လို့ယူဆခဲ့တဲ့လူတက်မှုတက်တဲ့ထောက်တာဘာတစ်ခုမှမရှိတဲ့လူတက်မှုကကျွန်တော်ရဲ့ရဲလို့တဲ့နှစ်ပေါင်းများစွာအတွင်းမှာအလွယ်ကူဆုံးဖော်ထုတ်နိုင်ခဲ့တဲ့လူတက်မှုဖြစ်ခဲ့ရပါလေပရိသတ်တွေနားဆင်ကြရတဲ့ဇာတ်လမ်းလေးကတော့စာရေးသူမောင်မိုင်းညို့ချောင်းဦးရေးသားထားတဲ့ဘိမျိုးကဝင့်ညင်ဖော်တဲ့လူတန်မှုဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါလေဗျာဆက်လက်ပြီးတော့လည်းအခုလိုမျိုးပရာလောကနဲ့ပတ်သက်တဲ့ဇာတ်လမ်းကောင်းများစွာကိုတင်ဆက်ပေးမှာမို့စောင့်မျှော်နားဆင်အားပေးကြပါဗျာပရိသတ်များအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကျန်းမာခြင်းနဲ့ပြည့်စုံပြီးတော့စီးပွားလက်လာပါများတိုးတက်ကြီးပွားကြပါစေဗျာ